Hello. Hello. Yeah, hold on. Hello. Okay. Yeah, somewhere there. Yeah, ready. And then Release. Okay, water coming. You get? No yet. Okay. Okay, drink. Hit. Come on. ပြကြောင်းဖြစ်စင်မှာဆိုဒီအောက်ဆုံးထက်မှာဒါပိတ်မိနေတဲ့ဒီအမျိုးသားပေါ့နော်24နှစ်အရွယ်အမျိုးသားကအမျိုးသားကိုဒါကျွန်တော်တို့ဒါခက်ခဲနဲ့ဒါအောင်မြင်စွာကယ်ထုတ်ခဲ့ပါတယ်ကျွန်တော် operation ဆောင်းခဲ့တဲ့ကြာချင်းကတော့ကျွန်တော်24နာရီဖြစ်ပါတယ်သူပိတ်မိခဲ့တဲ့ဒီအစာအုပ်အတွင်းမှာပိတ်မိခဲ့တဲ့ကြာချင်းတော့ကျွန်တော်နိုင်40ခန့်ရှိဖြစ်ပါတယ်စဖြစ်ပြီးတဲ့အချိန်ဒါပြင်ဒါကျွန်တော်အဖွဲ့တွေမဟုတ်ပါဘူးဒါစင်ကာပူနိုင်ငံမြို့ကရှာဝေကလေးတစ်ဖွဲ့ပေါ့စင်ကာပူစီဝေတစ်ဖက်ဖို့ကဒီ heavy team ပေါ့နော် user heavy team ကနေမှအဲ့မဲ့တစ်ဖက်ဝင်များနဲ့ဒီတပ်ဖွဲ့ဝင်တွေ15ဦးနဲ့ဆိုကျွန်တော်ဒါကျွန်တော် operation ကိုဒါပူပေါင်းဆောင်ခဲ့တဲ့အတွက်ခုလိုအောင်မြင်ရခြင်းဖြစ်ပါ